YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအဲ့လိုထည့်တယ်။ဒီစာရေးဖို့အတွက်
မင်္ဂလာပါရှင်မဟာယူကျူးချန်နယ်မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာယူကျူးချန်နယ်ကိုဆက်ခွိုက်လုပ်ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးတော့မှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်ပုံလမ်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာယူကျူးချန်နယ်ကိုဝ
ပါရမီဘောကွာဗီဇာခံရှိရတယ်လောကနဲ့ပြည်ပြဖြစ်သွားတာအဲ့တော့လေရှောင်းတော့လဲနော်ဗီဇာနဲ့ပါမီခံရှိပြီးသားအင်းကျန်နိုင်ပါလဲပြနိုင်ပါလဲအယူတက်ခံရှိပြီးသားတော့သိခွေလူလုတ်ပြတယ်ဟောကွာယူကယူလိုက်တယ်လုတ်ပြနေကြပြီကွာမဟုတ်လားဟုတ်တယ်ဟုတ်တယ်တဲ့နေတော့လဲမေလို့ပဲရှောင်းတော့မေလို့ပဲမလုပ်နဲ့နော်တော်ယူလို့သကားမပြောတော့ဟုတ်ပြန်မြောက်ပြောလို့ပါမရအဲ့တော့ဒီကလို့ရိုက်ချလို
You are like a legacy. A yoga, a chum of you, you don't. A look at it, what? Think of that you're losing it. Oh, be a dog at the ground in China. I don't know you are chit to be that machine. Latin, a home. Papa, Papa, hold on, make it a bar. Not, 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 ไก่รู้เว้ยว่ะอ่าๆๆตอๆๆไม่รู้โกลุเสียเสียกูบ่เลยเนาะเอาล่ะอีบ่มาชอบอยู่บ่เลยตอดูๆอ่ะเสร็จแล้วตอดอ่ะตอนะทีนี้ดิเมียวซาดุเลยกระเดียกูอ่ะแม่นๆนูเนี่ยซวยลั่นแกอ่ะมีมีจิชิดเลยสัวด่าเว้ยทีเนี่ยนะทีเมียวซาดุเนี่ย เมื่อสตาร์ทเรียกปุ่นเลี้ยงกูเพื่อสิ่งเดียวกูที่ไม่ยอมรีดออกมาอาลูซี่บาร์ทโอ้โหชิสเซย์ชิสเซย์ก็คงเนี่ย เนี่ยคือกูมาเนี่ยบ้าหมดเลยบ้าสุดเลยเพื่อชีสเกย์ลาเมียบ้ากูเนี่ยเปล่าละชีสเกย์ไม่ชอบชีสเกย์ฮะเดี๋ยวอันนี้เกย์ก็สนุกไม่ดูมาเลยด้วยสุดเชียร์ลาชีสเดียวนะอ๋อเดี๋ยวเอ้าไปลงพี่บ้าอ่ะทำไมเราอันนี้ตีจ้าอยู่ลาได้ไหมพี่ไปเดี๋ยวดีเดี๋ยวช่างบุญชุดบ้าว่ะเราจะมาอันนี้บ้าว่ะงานสาบีไหมเดี๋ยวไม่อันนี้บ้าบุญเชียร์ยาวบ้าว่ะงานสี่เดียร์เท่าไหร่เอาไปละไม่เอาไปซะบ้าว่ะเนาะ
别走。那我没去了不？是吧？顶多五，五分啊！哎呀，我得去把那个马路地。哦哟，哎，对了啊，你怎么来不来？我家里来了。阿莫，是的，米波，米波我家老手比较，出多了，我家里也是来没来？喏，哦哎，你好，你好。哎，干嘛给你叫我送那边？喏。ကျွန်တော်ဆိုင်ရလေကတ်စတမာစိတ်ကြည့်တယ်မှုကြောင့်အများနဲ့ဝယ်ဆောင်ပေးနေပါတယ်။ဆောက်ပြောမရှိဘူး။အော်ရောင်းဖို့တော့ကုန်သွားပါပြီ။ဒါကတော့ကျွန်တော်ဘောစားဖို့ဖယ်ထားရတဲ့အရာတွေထုတ်ပေးနေတာပါ။ဟောကြည့်ကြလေလေ။ဟောဆံပေးစရာမလိုပါဘူးတဲ့။ကတ်စတမာစိတ်နောက်ရှေ့ဖြစ်သွားတော့တောင်းပန်နေနေတယ်။မြစ်တန်နဲ့ပေးလိုက်ကြပါလား။ဟုတ်ကဲ့။အားအားလာကြရင်ဖြစ်ကုန်ပြီအခုရဲ့
没得干净了。是，婆婆，阿婆啊。哦，没够吧？哦，对呀，那我咋办嘞？哥，我咋嘞？阿哥啊，你在吗？阿哥在家吧？阿哥啊，在吗？你又哪趟买家是玩了？哦，哪个家吧？这是刚刚背完没呢？这是干嘛嘞？哥，给，这都准备的了，没不没比干嘛好嘛？明天多没，大白大白。你们你们又干嘛包的？啊，很辛苦耶。今天贝贝啊，刚一过来，阿家新年来了。但是阿哥来不完嘞。喂，等下就是，我这人都不一样嘛，我。你不老啥也得么讲吧呐？而且侬说的，为出爷的阿路吧，么阿路吧，怕人家嘞，怕嘞，你也啥没听喽？谁怕嘞哈？他没有，弟弟看爷嘛，有要钱会充好不？谁们奶奶都嗲过，弟家是刚看爷嘛嘞？嘿。不输吧？嗯，谁问他不讲话不哈？谁问他们的呢？哪里？俺还在长沙里面哈。有啥人说表达对呀？俺帮问起嘛嘞，俺就是表嘛不行。俺不都指标改到高分呀嘛嘞哈？小乖乖，只有那些学会的，俺离了我们偏偏。比如，俺是来念书啊哩，那生命面前的表情有点羞的也羞。俺有学会的，俺没嘛嘞不行。啊。哦，哎，这把我不玩嘞，哦，这老天嘛，哎呦，心里那有那有条心嘞，不，我做有啥有啊？不是我嘛，都快不要我不，我不要单玩嘞，先签单。哎，去玩干嘛的呀？对呀，很牛棒啊。哦，哎，这把我嘛不玩，都要半年了，最少一年嘞，三年，我穿的在哪？哎，那你嘛都多少年前来的？喏。啊，谁是新毕业学生？看你。哎呦，不都这样嘞？不都啥都样嘞？哦，哎，有些人要送在那边嘞，明明就碰在那边。哎，妈，俺今晚到 AC 贷款去，我工作好了。不高，老王不高，每个月五千的工资，俺就都还上班了。老王不老难。啊，这对呀对，情感工情感的比我对比呀。啊，怪没我，给他玩了。俺就都情感比是多好，用钱干嘛不？大伯。啊，他爱是多美丽。都来那些在白龙山那些都压下来，喏，哎，有白梅的呀，我是没找，没有东来都表还没摘嘛，喏，嘛，哎，有路很少来着，开门人能够压不？哦，开门人能压的上呀，没哎，工厂嘛，厂表来不？哎嘛，新说在阳台没有卡着我木头，俺话下雨塞塞烂塞来不？我挂。哎，刘华，没有新鲜的路条吧？都来八大金路，有路很少买对吧？没压不没压。我比较都在拼命玩，不老在某些的暴力多了，没有那暴力的保家娃我们没。不是那个，就是那玩意儿。他昨天没有，他上网我没有带回家记录，他忘了。爸嘞，你们不能让嘞，过路过短路都忙路来的。嘿嘞，刘汉山，你看别多少人。没多少人，我这里表面上不有钱了，谁去呗？给俺说的爸嘞，不用。哎呀，俺是两个嘛傻嘛的哇。哎呦，俺那地呢，心里归下不对，细细的说，别人想要我们嘞，俺老婆楼下没说，俺等你要我嘛不挂。啊，楼下嘛，过一过给咱两表的话，六百。啊，哎，好嘞。但是我们是干的，那老兵嘛表。哎，对了，明天我我就提了单买，比苏金还表没？哎呀，我们不能空想不下吧？我修不完那个单，那起码他家嘛呢？喏。哎呀，对呀，我就提了，我就提说人没啊，钱我几百块呀？我买单，我买单。不一万的话，喏，苏金买八万。啊，一万苏，不一万买苏，对不对？这咱说呀，今天要表两万，喏。啊，休息的你呀，我走路轻的你呀，那个话送咱个妹子表他，还有面不那边搬家你也多少，走路难，修过的你老婆，嘿嘿，我不如修过你嘛，你来了吗？我来了话，我年龄大吧，我三十嘛，三十到年三表，嘿嘿，我了解了，你明明是风湿了，啊，医生。哈 ，Hello， 咪咪的啊，
အယူရှိတဲ့နေရာကိုလေသိပြီးအဲ့ဒါလေးပြောပြခြင်းလို့ဟဲ့ငါပြောရလို့ဘာမှလဲဟာမရှာဘူးဟဲ့ဘုခုန်တဲလေးမှာထိုင်နေတဲ့လူလားဒီဘောင်သိတယ်မဟုတ်ဘူးလေဟုတ်ဘူးလားမကိုနေသူလေဟုတ်ဟုတ်တယ်သူပဲအထက်မှာနေကုန်းမောက်တိုင်းထားတယ်ဟဲ့တူရခဲမုံလေးထားကြံနေရမရှိဖြစ်နေလိုက်တာ။တွားရခဲမုံတိုက်တဲ့လူဆိုတော့တူရခဲမုံကိုပြမှာဆိုလို့ဒီမှာပေါ်ရဲ့我真唱了，没看见你屁股，我唱哪没睡着了？啊，俺欧巴呀，欧巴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 ，ကလေးကကားကလာတာပါအကဲမြင်သွားလေးလေကားကကားကဟုတ်ရပါဘူးဟုတ်ရပါပြီကြည်လေကားကကားကိုလူပြရတော့ဒီလူရတော့နဲ့တော့ဥသာကြတာပဲဒါတော့မျိုးမျိုးရှိတယ်အေးအေးဘာလဲလာပြောတာလဲမင်းစီကနေကားကပတ်ဆံကောင်းနေတာကွာဟောတောင်းလိုက်ပြောငါမင်းမိမို့လားဟောတားဆိုတော့သေးရဲ့အပေကောပါဘူးရင်းစက်လိုက်ကဖီဖီရဲ့အာသူ့ကပါပဲကွာဒါကကားကတောင်းနေတာပြောခင်ဗျားကောက်ကျောက်ကောက်ဝယ်မယ်လို့ပြောတယ်လို့လားဟုတ်ကဲ့အချိန်ကောင်းကြောင်းမယ်အခုရသွားတော့အေးကောင်းတယ်အာဒီကောင်လေးတွေ့တာကွာအာယုံမဲ့ဟဲ့ကောဒီကားကမပေးနေတဲ့အယူခွက်နာမင်းနဲ့တော့ခမရွာသာကြီးကိုပို့လိုက်ခင်ဗျားအိမ်မှာနေရတာကြုံပြီးသားစီမျက်နှာကိုရေးအဲ့ဒီမှာတော့ဟုတ်တာပေါ့ဟာအရင်ကဲတွေအတွေ့အကြုံတွေ့တော့လေမျက်နှာကိုဖေးထားလို့ထားရမှာမသိတော့ဘူး
तू आ लू आ का यू रे ना आई जो आ मिए ने हा हो तू ट्वे दलो मियो बदू मा ट्वे मु ता मा हो बा ले स्पे या आ दरांग सा लो जरे केसा हे तू पियो मा ले हो तो हो का एस्पे या ले लुमाई शा पसा लाई डाउन मियो म पे लो शे हे ला हो ला अतिन डाउन या အဲ့ဒါကြတော့လေတောင်းစားမဟုတ်တော့ဓမြဖြစ်သွားပြီဓမြလည်းမဆိုဆွဲရပဲကံကောင်းနေမှာဟောဘာဖြစ်ဖြစ်ပါဟဲ့နေစာရေးဖို့တော့ကိုငန်းရပါမလားအေးဟာအနေချင်းတော့ရလိုက်တယ်ဒါမဲ့ငါသူ့ဆက်ပြီးလေ့လာရအောင်မာဟယ်လိုအမေလားဘင်းကြီးပါအမေနေရထိုင်ရတာအဆင်ပြေလားလေပြပါရဲ့ပေရဲ့ဟိုမပြည့်စရာအကြောင်းမှမရှိရာသမီးနဲ့တူတူဟာမိမိရောစင်မာရောလည်းလာနေပေးရဲ့လေဟိုမမကသမီးချက်ပေးရဲ့ကိုဝင်းရံချမ်းဆောက်ပေးရဲ့ဟိုသမီးတို့အားလုံးပြည့်စုံပါရဲ့ပေရဲ့သမီးကအဲ့လိုအေးအေးဆေးဆေးစာရေးနိုင်အောင်ဆိုပြီးတော့ခွင့်တောင်းလို့သာပေတော့ခွင့်ပြုလိုက်ရတာသမီးမိန်းကလေးတယောက်တည်းအနေနဲ့ပေတော့အဲ့လိုလွတ်မထားခြင်းမဟုတ်ကွယ်သိလားဟုတ်ကဲ့ပါပေရဲ့သမီးနားလေပါရဲ့သမီးရဲ့ဆန္ဒကိုခွင့်ပြုပေးရတဲ့အတွက်ကော GA လေးမှာနေခွင့်ပေးရတဲ့အတွက်ကောဖေဖေတို့သမီးကအရှမ်းကိုကျေးဇူးတင်တယ်။ကျေးဇူးတင်တယ်ဆိုလို့ရှိရင်တော့ဖေဖေတို့ပေးတဲ့အခွင့်အရေးကိုအလွဲသုံးစားမလုပ်ရဘူးနော်။သမီးကိုဖေဖေတို့ကယုံကြည်တယ်။အဖေဖေတို့ယုံကြည်တယ်ယုံကြည်မှုကိုမပြည့်စည်စေနဲ့ကွယ်သမီးရဲ့ကြားလား။ဟုတ်ကဲ့ပါဖေရဲ့။သမီးကဖေဖေတို့ဆိတ်ဆင်းရအောင်ဘယ်ရောက်လို့ပြုလို့လဲလို့ကဲဘာသာညာသားမှမကြားချင်ဘူးကွယ်ဒါပဲဒါပဲ။哦新妞姐啊表比風吵了呀啦朋友你看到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 你အကမ်းမျိုးထွက်ပြီးတော့လမ်းလေးပါလေးရှောက်တငယ်ချင်းတွေနဲ့ရှောက်လေဒါမှငါသမီးလေးကစိတ်ထွက်ပေါက်ရမှာစိတ်ထွက်ပေါက်ရမှာငါသမီးလေးစာရေးတဲ့အခါမှာလေလွတ်လွတ်လပ်လပ်နဲ့ရင်းနိုင်မှာသမီးလေးရဲ့ဟုတ်ကဲ့ပါမမေရဲ့အော်မမေမမေပြောလို့ဒီနေ့ရောက်ပါလေသမီးတို့ပန်းရံရောက်ခဲ့ပြီရဲ့အေးကောင်းတယ်ကောင်းတယ်ကောင်းတယ်တငယ်ချင်းတွေနဲ့ရှောက်တယ်နော်သမီးလေးဟိုလွတ်လွတ်လပ်လပ်တာလေသမီးလေးဘာမှနောက်ဆံမတင်နဲ့ငါသမီးလေးဘာမှမဟုတ်တာမလုပ်ဘူးဆိုတာကိုမမေကသိတယ်အမီလေစာရေးတာလည်းရေးပေါ်သမီးရဲ့ချစ်သူရေးစားလေးပါလေထောင်းတော့မှသမီးမသမီးအသက်ကငယ်တော့တာမဟုတ်ဘူးဘူးမင်းကလည်းဘာကြောင့်ဒီမှလာသေးသမီးရဲ့ဒါရှင်းစရာမှမဟုတ်တာသမီးရဲ့ရွေးလို့ရတဲ့အချိန်မှရွေးရတဲ့အရွယ်လုံးမလေးရတာကိုကောက်ယူလို့မဖြစ်ဘူးလေသမီးကဟုတ်ကဲ့ပါမမေရဲ့ကဲမေအားဆိုသမီးဖုန်းချလိုက်တော့မယ်နော်ဒီစာရေးစရာရှိတယ်เออไปไปไปเย่ๆๆตะมี้เอ้าอะเซ่เวบ๊ายบายเอ้ตะมี้เลยตะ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 มิเซ่บ้าโหนี่ตะมี้ก็บ่าดิเหมี่ยวไปนะฮะมาเอเตียวก็ตะมี้เตียวก็ปิ้วออกมาสกาล่ะเออตะมี้ก็ทุกข์ยกเสียจริงน่ะฮะอ่ะอมเลยทุกข์ไม่อยากเอาลงไปนี่ดาตะมี้เลี่ยอ่ะเลยอะกุโซบ้วยหะตั๋วบีสายเสียมาเตียวลงเนบียีซ่าဆိုလို့မူးရင်လေရှူစရာတော့တရားအောင်မှမရှိဘူးအခုတော့တွန်းပို့ပေးနေတာတောင်မှရချင်မှရမှာအပြိုကြီးဖြစ်သွားရင်ဘယ်နဲ့လုံးမတော့ဟမ်သမီးလေးရလေစဉ်းစားဉာဏ်ရှိတယ်စင်ကျင်တုံတရားရှိတယ်မဟုတ်တာကိုဘာတစ်ခုမှမလုပ်ဘူးဟမ်သားမိချင်းဆိုတာလေအဲ့လိုပွင့်ပွင့်လင်းလင်းဆက်ဆံရတယ်အဲ့တော့မှားတယ်ဆိုလို့ရှိရင်ပြင်ပေးလို့ရတယ်တချို့မိပါလေအရန်တင်းကျက်တယ်သားသမီးတွေကကြိတ်ပုံးခုတ်တယ်အဲ့တော့မဖြစ်တဲ့တာတွေဖြစ်ကုန်တယ်လေအဲ့ဒါကိုရှင်သိသလားဟမ်ကြားလေညီမလေးဘလို့ရှာတာဘာလို့မရှာပါဘူးမညာပါနဲ့ကွာဒီလိုဆယ်မျိုးလာပြီဆိုကြရေညီမလေးတို့ဘလို့မင်းကြီးလေးဆိုတော့တိပြီလားမမတို့ဆိုင်မပြီးဝင်လာတာဟာဗါလေဟိုကိုရုပ်ပုံလည်းကြည့်ပြီးမတတ်နိုင်ဘူးထင်လို့လားမလောက်ပေးရမလားကြာဒီမှာစပါးကရှင်းလို့ထင်လို့မဟုတ်ဘူးဘူးနေပါလေညီမလေးဒီနောက်ကူလုံးနဲ့ပြောလိုက်ပါဒီတောင်းတော့ကူပေးပြီဟာ
ไอ้ทองเลยสอบไม่ทราบตั้งแต่นั้นเลยรู้เลยล่ะนั่นดีล่ะถามบ่พะยาล่ะบ่ครับพะยาอีหยังมาก่อนนี่มาชิงเงยจิเลยได้ล่ะอืมเงยจิเลยสัวพะยาล่ะได้ล่ะเชี่ยอ๋อติอยู่ล่ะอืมติอ่ะบ่ติรู้เปล่าบ่เงยจิเลยสัวเยยยะนี่ล่ะเนาะไอ้เยยยี่ชื่อมางาแท้ล่ะเงยจิဖြစ်သွားอ่ะยอ แต่เจ้าเงยจี้เอ๋ซัวเยยยะนี่ล่ะเอ้อเปียวอ่ะหอบตาบีหอบตาบีอะช้าอ๋อมาตาเสียก้าวมาเอ้ยเอ้ยมาตาจากก่อนตะคู่สิเดอืมอืมสะแลนนี่ตะบงสวยเลยมะม้าอูอ่ะโหจุเยสะแลนก้าวตะคู่ขึ้นมาเอ้ยยกสิใช่มั้ยสวยเลยโหก้าวตะคู่ขึ้นมาเตยชาอ่ะถ้าสวยจ้อจิเอ้ยอืมอ๋อ คุณน่ะงาเปียวเอ้ยโหสีเข้มหมดเจ็ดแต่กำมาเลยเนี่ยตู้เนี่ยเมียนูๆเนี่ยนูๆมายีตาแล้วฉิวายอตรงมีบ่ายอ่ะตู้ไอ้นั่นเนี่ยไอ้เปิ้มมาตลอดอูว่ะตลอดอัตตาจีมีบ่ายอืมงาแล้วนูๆตู้ชินาได้เลยตู้อยู่ไม่ยามากเตยตัวตู้อ่ะฮะอืมเมียซะบ่าวนูๆก็ตั้วตู้อ่ะชินะบ่าใส่ ซ้ายเราบ่ฮะนูโน่งาชิตู่เว้ยองค์ซาเฮ้นูโน่เลยอ่ะชิตู่ดิอืมอืมตาลีเราไม่ดีอูล่ะงะต้งนี่ตะมาเราโอ้ชิซะแลนนี่โอ้สับเปียวว่ะโอเคชิอ่ะดิไอ้หลูตั้วตวยหรอกูเนี่ยด้วยแกล่ะอืมกูจินโนตั้วตวยสมมุติตวยแบนนี่มะล่ะฮะอ่าเนี่ยนูโน่แหละตวยหรอนูแหละกูซอบีงาอะติงโคบ่ยาเว้ยอ๋อเฮ้อ่าตูโน่มีบ่ายาเลยไม่ชะมากไล่ชาบ่ฮะ อ่าเลยไปยามเลยตูรู้แล้วมาตุ๊ดแน่เนี่ยมาตั้วบ่งเนี่ยบ่ทําบ่งเนี่ยเลยอารมณ์ดีจริงเนี่ยแหละตลอดซะซุได้หาเลยเยอะบ่อ๋อตูมาเลยหนูตูก็ทําบ่ฮะไอ้เนี่ยนี่มาต้องมูลีได้สิเยบางทีได้สิเย พี่ก็ชิงเงินได้สิไอ้เจ้าอีเซนเนี่ยญาติบ่ฮะหนูเนี่ยญาติอ่ะไอ้เกษตรกรชิงเงินนี่มาทายต้องอยู่บ่จริงเจริญโหยด้วยจ้ะล่ะบ่ฮะหนูว่าอาชีพเนี่ยมีก็มีมาจริง
ทำไมบ้าพี่เลยโอ้ลุงนุ๊กพี่บ้าเลยช่างลาวล่ะฮะบ้าเลยเนี่ยงานลุงนุ๊กก็เสียจริงเนี่ยล่ะไอ้หนูไม่บ้าเฉยดูว่าเลยชิ้นจะเหลาใส่เงินสามบาทดูว่าเฮ้ยเก๋ๆๆสับเยอะบ้าชิ้นจะเหลาพายสับพี่เลยทำไมแม่มาลุงเนี่ยมาทำไมซ่าเสียไม่ชีโร่วะไอ้รองานลุงนุ๊กไอ้มาเที่ยวด้วยทาบีอะพี่หงทั่วเคยอ่ะบ่มีเรเล่ยอกยองาติยอกแม่ตุ๋ยตุ๋ยว่าပြောแหละงาไม่ซ้อมมีแหละทีนี้แม่อะตุ๋ยว่าชาบาแหละไอ้เหรองาบาสะลงอ่ะมั้ยซัวมาซึ้งซ่าเลยอเมยอาดุบ่าวงาไล่ปุ๋มเลยซวยเนี่ยจิตตุชิงว่าเปลี่ยนตัวรู้อย่างมันไม่เข้าอูจิตตุที่เปลี่ยนตัวมั้ยซวยเนี่ยงาบีเนี่ยเอาซงคีอยู่งาไล่ปุ๋มรู้อย่างมันไม่เข้าอูไอ้รองาซุบเจ็ดตะคู่ชะไล่เด้ซับยอเลยชิบาซุบเจ็ดชะไล่อืมไอ้ซุบเจ็ดกะบาเลยสู้อ่ะหาตองยาแล้วโมเวงาเปียวเมรซุบเจ็ดชะไล่ไปโอเคบาบ่เมเนาะตะตะบ๊ายบายเชียร์อยู่ဒီအရာဘွားငါတို့တန်းလိုက်ထားသွားပြီကျုံနာမယ်ပါကျော်အပားတွေကိုတော့ကျော်လာတဲ့ကောင်ခင်ဗျားနောက်တစ်ခါကျုပ်ကိုကျော်ဖို့ဘတော်မှမကြိုးစားနဲ့ဒီနဝရလက်စွပ်လေးကတော်တော်လှတာပဲကျွန်မအောင်အန်းလိုက်ပါအန်းတာကဘာကြီးဟာဆောင်းပြီးလည်းဒီလိုလားအစုံကောင်ဟာကွဲပြအနေထိုင်ကြကိုကရဲဆိုရင်ကြောက်တတ်ဘူးလို့ခိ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 ပဲဆိုလေးရိုက်စားပဲဟိုကျွန်တော်ခုနကတော့လေပြောပြောမှဆိုမှရှိကိုယ်တော့ဘာလို့တရားမှရုံစရာမရှိဘူးခလေးရွယ်ကားနဲ့မေးပါတွေလောက်ထိအကုန်ရှော့လိုက်တော့အချိန်နဲ့မကောင်းရှော့လိုက်တော့ရှော့လိုက်တော့ရှော့လိုက်တော့အဲအင်္ဂလန်နေပြီးတော့ငားရမ်းထားတယ်ရင်အောက်ပစ္စည်းဆယ်ယူရေးအဖွဲ့ခေါင်းဆောင်နဲ့ဘောဆိုပတ်တွေ့ရမှာရိုက်စားနေကြတယ်老家地耶在撒耶撒人那的老家地你弄完了哇你也累了哪里要的辣椒嗯马路过来哎你妈六万马路你弄完了多少时间了没有啊八十六万了标价吧我啊老婆比你老没给啥了哎呀哇他来什么他来什么เออยาสวยน่ะเปล่าอ่ะบ่อะกูหนาวซ้อมเฉยเนี่ยมีเผาะโหลเว้ยนี่กว่างาตรุโอะยังสึกဝင်ซ้าเสียกาวแล้วอาชิสันตะบုတ်กูเปล่าอย่างเนี่ยกาวแกมาဖြတ်ทาเลยอ๋อไอ้มันตรุละเสร็จไปนานแล้วจริงเนาะงาเลยตรุอายุกว่านี่มีเปล่าแบบเดียนทาแกอ่ะถ้าสมมุติมีช่องนี่ไล่တော့ป้องนี่ไล่กว่าไอ้มาพี่ๆใส่มาพี่คุยนี่ไล่တော့เฮ้ยงาบาพี่โอ้โหลออกมาเลยกว่าโหตัวชาตัวงาสึกไม่ได้ไม่ใช่บ่รู้ล้อมเลยจริงมานี่ตรุသူတို့မဲခုလိုကောင်းကမ်းမှာဖြတ်ထားတဲ့ချိန်မှာသူတို့ကစန့်နေစန့်နေဖြစ်အဲ့ဒီမှာမင်းတို့သူမယားမကလိုက်ရှာဩတွေ့လိုက်တဲ့ချိန်မှာမင်းကသူတို့အတွက်ပို့ပြီးတန်ဖို့ရှိပါတယ်အဲ့လိုမဟုတ်ဘဲနဲ့သူတို့တွေ့ကျင်တဲ့ချိန်တိုင်းမှာမင်းတို့တွေ့နေရမယ်ဆိုရင်မင်းကတန်ဖို့မရှိဘူးဖြစ်သွားလိမ့်မယ်နော်အဲ့ဒါမင်းသဘောပေါက်အေးပေါက်ပြီအဲ့ဒါဆိုငါသူတို့နဲ့၃-၄ရက်တော့မတွေ့ဘူးလားခဏခွေနေလိုက်မယ်ဟိုနေတော့မတွေ့ဘူးမင်းတောင်ရှိဘူးไม่ผิดหรอกไม่ตีมึงเฮ้ยล้อๆเสียแล้วนี่งารู้ป่ะซีฉုံม้วนฉုံเนี่ยอญาอุบีแค่หรอนี่นี่จะซ้อนชื่อฟงเสร็จดีกว่าตุ๊กเสร็จดีไงมาแล้วจะเล่าสั่นหน้าท้องเลยเนี่ยซะเสร็จดีแล้วเนาะเสร็จเลยเสร็จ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 เสร
哎，你呀，哦，我说，我说，我明明都不让没见了。哦，你这个人呢？我嘞，我嘞，都是那个拉拉的，不光不拉，都是搞事的，你咋还没听见？我弟讲。我听我阿舅说的呢，叫你，俺们叫你那媳妇，俺们没有办法的。你还没有听见吗？ 我们要是家里叫哪个，那么打麻的。我们老公那都听得到嘞，我刚刚那个可能还是不怕你嘛，他一下。好的，那哪个人啊？啊，这那下的雨那么密。啊，对对对，你看那。我来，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 
င်းမယ်။ဟုတ်ပါဘူး။ကိုနေတို့ကြောင်းပြောပါဦး။ဟာ။နေသူကရန်သနာကိုကောင်းတာ။သူမိဘတွေရန်ချမ်းသာတယ်။ပြီးတော့ဒီကောင်ကတူးသေးတော့သားဗျ။ဟာ။ဟုတ်တယ်လို့သနာစာကတော့သူ့ကိုမပါဘူး။ဟုတ်လို့လား။ဒါမယ်လေ။နေသူကသူမိဘနဲ့နေရမှာမဟုတ်ဘူး။ဟိုပထွေးနဲ့မိထွေးနဲ့နေရဟုတ်တယ်ဟမ်ဟဲ့မိထွေးနဲ့ဒီဟောအဖေရှင်မိထွေးကဘာလို့ရှိရလဲမိလေးရှင်ရောပထွေးကဘာလို့ရှိရလဲဟိုဓာတ်ဒီလိုရှိရင်ဓာတ်ဒီလိုရှိပါလေဟွာနေသူအဖေကဆုံးသွားတော့သူ့မိကနောက်နောက်ပြလိုက်တယ်အဲ့တော့ပထွေးရပါတယ်အဲ့ပထွေးရပါဟမ်နောက်တော့သူ့မိကပါထပ်ဆုံးသွားအောင်ဆုံးသွားတော့အဲ့ပထွေးကဟိုနောက်နောက်ထပ်ပြုတယ်အဲ့ဒီတော့အမမီရိယအဲ့မီရိယအဲ့မီရိတဝမ်းဝဲဆိုတာဟုတ်တယ်ဟိုဒါဆိုလို့ရှိရင်ကိုနေသူကပထွေးနဲ့မီရိကြမှာနေနေရတာပေါ့ဟောတာပေါ့ဗျာအဲ့ပထွေးရောမီရိယရောအရှမ်းရက်ဆက်တာဗျာဒီကောင်ကလည်းပတ်စံနဲ့အများကြီးအမွေရထားတော့လေသူရောကမကုပေးဘူးတော့သူမြန်သေပါအဲ့ပတ်စံဆိုအကုန်တင်းကျုံယူမယ်ဆိုပြီးတော့ရုံမှာကြဟဲ့ရွှေစလိုက်တာဟုတ်တယ်ဗျာသူမြန်မြန်သေးပါစေဆိုလို့မျိုးစုံနဲ့ဝိုင်းလို့နှိမ့်ဆက်တယ်အဒီကောအိမ်မပြန်မဲ့လမ်းပေါ်ရှောက်သွားနေတာကိုကြည့်တော့ရစ်စက်လိုက်တာသားသမီးကြီးမှပိုခြင်းမစားအခုလည်းဒီကောင်ဒီကောင်မလာနိုင်တာကြည့်လေဟိုသူ့ပထွေးနှိမ့်ဆက်လို့နေမှာဗောတခါတခါရိုက်ဒီကောင်လင်းကားလောက်မထနိုင်ဘူးနော်ဟုတ်လားဟုတ်ကဲ့โอเล่ตุ๊กอ่ะไอ้หนูชิโนติมาบ่เนาะอ๋อติบาเลยชิโนอ่ะโอเล่ตุ๊กเอลิซ่านี่ไปบ่ามั้ยโอเคๆเฮ้เอ้ามาไปบ่อู้เอ้ามาตั้วหน่อยเด้อเหมียวมาตั้วหน่อยโหตั้วเลยดิเมสุสงานชุบละอยู่ดิก้องอะเซวายี้ซ่อเลยเด้อย้ายเลยเด้อโหๆไอ้ละไอ้มันไม่ผิดบ่อู้ชิโนไอ้แน่ไม่เหมือนนี่อะเปียอ่ะเว้ยอะฉินนี่จี้มาว่ะโอ้ซิซิเนี่ยมาตั้วหน่อยเด้อโหจี้อ่ะเว้ยซ่อเนาะนี่ก้องเนี่ยดีโหเว้ยลาเลยนะโหตุ๊กมาไอ้หนูสมัยนี่จับบ่โหโอ้คนนี้ดูตะไคร่อ่ะทําไมไม่ป่าอีกเหรอทําไมไม่ป่าเนี่ยตู้ตะหนิตะว่าปูนี่มาว่ะคุณน่ะไอ้นิสาลิไปป่ะเนาะโอ้โหโอ้โหโอ้โหโอ้ป่าแล้วก็ตัวเอ้โหคนนี้ตู้นี่กูนี่แหละไปป่ะเนาะป่าเลยโอเคโอเคป่ะโอเคเอาไอ้นิสาเยี้ยไปป่ะเนาะดีมาอู้ไหนซอชิดีแต่เหยยอมาบาใส่กูปอกไปแล้วเมน้าเน้นๆปูนี่จิเนี่ยชิแต่เหยยอ่ะเตียสาวพ่ายတော့ไม่เหยยชิติยะอ๋อไส้ปิ่วတော့กุนูတဲ့ไส้ปิ่วအောင်ဖတ်နေရတာတော်ဆန်းပါရှင်မင်းသမီးကြီးတွေခေါ်ရချွတ်တာရှင်ကြည့်တာမသိများမှန်ဩခက်တော့တာပဲဘာလဲမဟုတ်လို့လားမင်းကွာအဖေနဲ့မေကညာပြစ်နေကြလားအရင်ကဒီလိုဖြစ်တာတခါမှမတွေ့ဘူးဘယ်တွေ့ဘူးမလဲငါတနေကုန်အလုတ်သွားနေတာစကားများဖို့အချိန်ပဲရှိပါမယ်လောက်ကနားကြီးပြန်တော့လဲစကားပြောဖို့အချိန်မရှိပြန်ဘူးလေဘိုးလင်းနာနဲ့သတင်းစာဖတ်ဟောသတင်းစာဖတ်ပြီးတာနဲ့ဂျာနယ်ဆက်ဖတ်ဟုတ်လို့ဆက်ကုန်မြတော့ TV ကြည့်။ဟောညကျတော့ဘောလုံးမွေးရမလို့ပြန်လေ။ဒီသားမကျုပ်ကရှင်နဲ့ဘယ်ချင်းကြည့်စကားပြောอ่ะ။ဟာမင်းကဘာတွေများငါနဲ့စကားပြောချင်နေသေးတာလဲ။မင်းနဲ့ငါနဲ့ပေါင်းလာအနှစ်30ရှိပြီ။ကုတီပြောစရာမကုန်သေးဘူးလား။တော်စမ်းပါရှင်တော်စမ်းပါ။ဒီမှာရှင်နဲ့ဆက်စကားပြောနေလို့ရှိရင်အခုတူများတယ်။တွားတော့ပေါက်လန်းအောင်တက်။ဘာတော့လဲသိတာ။အဲ့ဒါလည်းဟုတ်တာပဲဖေဟာ။အရင်ကအလုပ်တစ်ဖက်နဲ့ဆိုတော့ထားပါတော့။အခုချိန်မှာအမေတို့တော့ခူးဆိုင်နေတာပေါ့အမေမှတယောက်တည်းတနာစရာဒါဆိုလဲမင်းကနေပေးလိုက်ပေါ့ကွာအာသူရလဲမင်းကအားနေတဲ့ကောင်ပဲအဲဟုတ်ပါဟာမင်းကငါအလုပ်တွေအကုန်လွှဲပြီးပြီလေမင်းအလုပ်သွားရမယ်လေဘာလုပ်နေတာလဲမနေ့ကလည်းမသွားဘူးဆိုအာဖေဖေကချန်နယ်ဖတ်နေရလားဖေဖေကရုပ်ရှင်မင်းသားမင်းသမီးအကြောင်းဖတ်နေတာဟုတ်
မင်းမပြောဘူးလေဖေဖေကငငယ်ကရုပ်ရှင်ယူဆိုဖေဖေကငငယ်တော့ကြော်ဆိုအရင်ကြိုက်တာပဲတဲ့ဒါဘောကွာကြော်ဟင်းကားဆိုရင်မလွတ်တန်းကြည့်တာကြော်ဟင်းအိုက်တင်လွတ်ရင်သိသွားမယ်မသိသွားမယ်မင်းမတော့ပြောဘူးလေဗျအဲဖေဖေကကြော်ဟင်းအိုက်တင်လွတ်ရင်လည်းကြော်ဟင်းနဲ့တကယ်တူတာပဲတဲ့ဒါမဲ့ကျွန်တော်တော့မထင်ဘူးလုံးနိုင်မလို့မထင်တာဘာလို့မလုပ်နိုင်ရမလဲဒီမှာငါလုပ်ပြမယ်ဖမေဟိုကားမမိလားဟိုမိုက်ချက်ကတော့ကန်းကုန်ပဲဆိုတဲ့ကားမှာကြော်ဟင်းလုပ်တာဒီလိုกว่าဟဲ့ကမင်းကိုငါတို့ကစေတနာရှိလို့တင်ကျွေးထားတယ်များမှတ်နေလားပတ်ဝန်းကျင်ကကဲ့ရမှာဆိုလို့กว่าနားလေလားแกยังมาซูโลกูนี่ตู้มาช่วยอ่ะกูนี่ตู้สุญญาญูตุ่ยอ่ะตู่โอ้โหฉันน่ะตะกะจิอ่ะไอ้กะเมียงารู้บัวเนี่ยมากั่นลั่นกั่นลั่นเนี่ยวินชุบนี่แหละกอตื่นไปไม่ตื่นหน่อยมีไม่ชิมางารู้บัวก็ก้องซ้ํามาไม่ได้มางารู้เนี่ยชั้นจันตาตาหนีอ่ะมากว่าไม่ได้มาเอ็มไม่ได้มาเอ็มအထွေးဖြစ်ပြောရက်ဆက်လိုက်တာလေတာတာမြင့်ချင်မှမစားလားအေးမုံမကောင်းလိုက်တာမင်းကစိတ်ရှိလက်ရှိလုံးလိုက်ရမယ်မင်းငါ့နဲ့တို့ရင်လေငါအမှုပတ်မှာဆိုးလို့ပါလက်ထဲမှာလေးကွာတာရှိလို့ကတော့လေစော်ထဲလိုက်တိတယ်အေးဟာလေးကွာတော့မရှိဘူးဂိမ်းလုံးတော့ရှိငါ့ကိုလေအမှုမပတ်အောင်မင်းကိုလေလုံးပါပါပီသေးသွားအောင်လုပ်ပြမယ်မင်းကိုနှီးမျိုးစုံနဲ့နှိမ့်ဆက်ပြမယ်ကွာမှတ်ထားဟုတ်ကောတေပါပြီဗျအောင်ပြန်နေနေပါဟောမင်းလည်းသူဖယ်သားမှာကွာငါတို့တွေ့တဲ့လူတွေကစေကန်ဒီလူမားတို့ထင်နေဦးမယ်။ဖဲ့မင်းနဲ့ဖဲ့ငါဘာသာသွားမယ်။ဘာစလာဘာစီတဲ့နာနဲ့တွဲဖို့ရအောင်။အဲ့အပေါ်ကလည်းလုံးရတယ်နော်။တွေ့တကယ်စင်ပြေနော်။ပြေပါလေ။ဘာလို့လဲခက်လိုက်ပြီ။ဟာ။ဒီကားခဏမောင်းမွေးပါလား။ဟမ်။ဘာလို့မောင်း။ကားရှိအောင်ပါရအတဏိတာအမိနေလို့ကျွန်တော်ရှေ့ကနေပွားရင်ကြည့်ချင်လို့ပါ။ဟောအေးနောက်ပြီနော်။ပြီးကျွန်တော်ပြန်မောင်းမွေးမယ်လေနော်။ရပါလေကွာ။အိမ်ရောက်တဲ့အချိန်ငါပဲမောင်းသွားမယ်။မင်းအတန်းမြည်တာကြည့်ချင်ရှေ့ကနေသွားငါနောက်ကနေမောင်းပြီးလိုက်ခဲ့မယ်။သွားไอ้แกเนี่ยจริงๆอ่ะเดี๋ยวสุดได้อ่ะไอ้กูบลูลงจ๋าไปเถอะบลูลงมาแล้วเกยอ่ะมาบ่ถ้ารู้กาตรุกาชิมาเป็ดแย่พี่กูเนี่ยตู้ซ้วยติ่มเลยပြောလေစမနဲ့တူတူမမြောက်ဖတ်ထားလေတော်တော်တော်အဲ့တော့ဘာမမြောက်ဘယ်လိုဖတ်မလဲမသိဘူးဟာနေပါလေဖတ်ချင်တော့ဖတ်စင်းကြနေအောင်เนาะဟာမမြအောင်ရှင်းထားလိုက်လေအချက်ပြတော့မာမင်းတို့သူ့ကိုခေါ်ခဲ့ကြလားဟဲ့ဖေဒီပြန်လာပြီလားဟုတ်ကဲ့အနေမြရဲ့အနေမြဟေးအမေရောရတော့ဆောင်လို့ဒီဘူးတွေကပြန်လာတော့လေအရှောက်ရင်ကနေလားအေးအေးအေးမင်းမြအေးဟုတ်ပြီဟုတ်ပြီရမယ်ရမယ်ရမယ်
ี่ชี้ยะยะยะคุณน่ะดิอะตันนี่จ้าเลยตะล่ะลูกอันนี้ยะฮะพาดันจ้ามาเลยพาดันมาหมดชี้ต้อกระดาษเลยแม่จ๋าเลยล่ะอันนี้ยะโอ้เอ้เนี่ยบลีเนี่ยจ้าหมอกูเลยโอ้คุณน่ะอะตันจ้าเลยลูกบอกล่ะดิอะตันจ้าเลยตะล่ะลูกอ๋ออันนี้ยะโหตะมี้เลยปูพี่หอมพอผิดอ่ะเอ้เนี่ยผิดไปนะโอ้เอ้ตะมี้ยะเนี่ยผิดหมอกูเลยอะตันจ้าเหรอบอกล่ะดิฮะพาดันเลยถ้าเอ้ต้องจะมาเลยลูกมาสุภาพเลยเนี่ยจ้าเลยไปแกนี่ซะแล้วบ่โหแก่น่ะแก่ล่ะแก่ย่องจ๊อกก็มาขึ้นนี่รู้เลยเอ๊ะชิบอถุยเนี่ยมีด้วยตะล่องไม่เสร็จเลยชิงโมลงนี่แหละเนาะโหตะพี่จ๊อกก็ที่มาเนี่ยมาล่ะโอเคชิงที่มาเนี่ยมาทีมาขนาดเราหนีไล่ยายไม่สู้กูเชียร์อะไรได้นี่นี่กะกะนี่โหญ่าวนี่โหญ่าวญ่าวทีลูกคุยรู้ซอยาวบ่ยาวบ่ยาวอะไรเต็มนี่ไหลมาไหลมาเอ๊ะชอบชินใจได้ยังไงบ่พอใจมั้ยล่ะใจยังไงบ่กูเลยตบอใจยังไงบ่ลาไปอยู่ในตบอใจเอ๊ะอแมตีหุบบ่ล่ะตัวจ่ายဆိုရှင်ရှင်ဒီခန်းထဲမှာပဲအေးဆင်းနေတော့ဟိုစူးစူးညံ့ညံ့မလုပ်အောင်မအော်ရအောင်နော်ဟိုတကယ်လို့ရှင်စားကျင်တာလိုချင်တာရှိလို့ရှင်ကျမတို့ပြောโอเคဟိုသမင်းစားရောဒီခန်းထဲမှာစားရမှာလားတော့ဟိုရှင်သမင်းစားလို့ရှင်လည်းဒီခန်းထဲမှာပဲစားရမယ်နော်ခင်ဗျားကိုယ်တိုင်ကြည့်ပါလားခင်ဗျားကိုယ်တိုင်ကကြည့်မယ်ဟုတ်ပြီလားโอ้ญาติยอบดุลาไอ้มาแหละโอ้ฉันว่าเดี๋ยวแท้ไอ้อ่ะมาจ้องหนูป่ะฮะมันพี่พูดไม่รู้มันพี่พูดไม่รู้โอ้กระเจ้าจ้องสีตาไปเนี่ยโอ้กระเจ้าตัวอ่ะตะเยอะตะสีเนี่ยจ้องผู้กองเนี่ยเดี๋ยวแท้ไอ้แม่จ้องแล้วไอ้แม่โหญาติยอเดี๋ยวมาดีขนาดไหนมาได้เหรอมิมิโอ๊ยตะโกยอ่ะนั่นน่ะฮะบาลงอ่ะบาลานี่ล่ะโยดาบ่าวดาฮะดาล่ะอืมซาบุซาบุซาบุบ่ดูซามาเอ๊ะญาญาเลยล่ะซาบุเลยญาเลยล่ะญาเลยล่ะมิมิอ่ะโอเคญาเลยล่ะซามาโอเคโอเคโอ้อะเราอพออยู่ตัวอ้อมแม่บ่เออโอเคโอ้มิมิเอ้คุณน่ะแหละวายพั่วไปซ่าได้ล่ะมะแน่มะน้อเนี่ยอะกูแหละญาเลยล่ะซาบุสู้อพออยู่ตัวอ้อมมาซินซ่าโลยาบาเดเอ้กูงานเนี่ยมาอะกูโลฮิ้นน่ะนี่นั่งกุมาบ่เฮ้ไม่ผิดต่อบาบูบาบูอย่าเอาปุ้มเงินเลยပြောมาပဲผิดတော့มั้ยပြောมาซะแหละปุ้มเงินเลยซะတော့หลุบไปทําโบไปแม่ยายเอ้กูก็ပြောโหลပြောอ่ะတော့มั้ยไม่ผิดတော့ไม่ผิดတော့อ๋อไม่ผิดป่ะป่ะแหละจิบะดูจุยมาลูกเท่ดิบะตะบุจุยมาวินีอสาจุยมูฮะวินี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 โอเควินีโหจุยมาล่ะไหนอ่ะเอาวินีจุยมาแล้วเปล่าเนี่ยโหไหนกะยีนเนี่ยเลยโอ้ตัวลูกอ่ะนี่เตว่าล่ะนี่อะสิเนี่ยจุยอ่ะแหละสิจุยอ่ะอ๋อๆไอ้หลูช่วยย่าล่ะโอเคโอเคเออหอบบาบี้นี่มาดีวินีอ่ะบะยาบะโลปาลาได้ควญญินโนลูกบาอูเบยอ่ะนี่บะโลปาลาได้ซอนัดดิชุบโลปาลาได้วินีฮะฮะนัดดินะบอดกาวๆไล่นี่ล่ะโอ้วินีอ่ะดิดีเอ็งมาชีราฮะนัดโกโนนงเบะโกโนนงเบะจาวโลตูดิอสาได้ช่วยไปช่อมอทามามาสุญญานโลฮะตะดิไม่ช่วยบะบะน้องมาเลยกูกูอ่ะกูจุมาซะโอ๊ตบาซะอ่ะบ่เตียวมาบ่เออเตียวลงเลยแม่บ่นูนุ่มแม่อ่ะจะบ่สุดันกูดันนี่จ้าเลยโหลสิลงมาไม่ซัดสู้แน่เนาะซัดสู้โหลสิอกูนูดุขะยกตัวเน่อะล่ะมาดาเนาะเออมาดาแม่โอเคโอเคเออมาดาแม่เออเนี่ยจุมาผิดมาแม่ๆจุไล่แม่ๆพี่เนาะเนาะเออเตชาမျိုးซ้อโหลอ้าวเตชาซ้าโหลပြောไล่พี่ล่ะนี่นี่แน่ดิอืมโตเลยแกมาเพชรจ้าน่ะดิโหมาเปลี่ยนรูปไม่บ่บ่อรอกูว่ะตะคอกอะเปียนี่ตั้วกัดท่าล่ะฮัลโหลฮัลโหลอ๋อบะทีอ่ะกองแกนี้นี่กูว่ะฮัลโหลฮัลโหลแกมาเพชรจ้าล่ะเอ๊ะอภัยโหมีโหมีเลยกูไม่จิ๊ดจับตาเล่นหาไล่ว่ะเนาะฮัลโหลฮัลโหลฮ่าบะทีอ่ะกองว่ะอีกว่ะ
你偷看他嘛啦？啊，怎么哈？现在哎，你都得回来哎，肯定帮妈点他们喏。你故事要来喏？是。我哪里来的喏？我哪里来？过来。你侬么都要让我楼梯呢啊？怎么侬那么不行？爸嘞，我侬那故事说你啦。什么说话呢？侬爷，过来，侬是有两千米呗？都那个我比拍上他了吧？我，我爸爸嘞，侬那啥事说？侬那啥姑爷不啊？侬那啥姑爷，姑爷是说些什么话？你这把那人物也，可怜，你那这下把没路没压的，你那过年人都压的了吧？我，你那么闲嘞，过年这都，我得歇的过。我把这怎么那么好不？哦，怎么那现在嘛？你那，你那过岁数没得回来。侬侬过单位嘛嘞个，侬侬那过年，我见你回来，表妹回来那里哦，我对面楼来。侬侬，侬侬吃的，没有，没有得吃的个。你菩萨多阿弥陀佛，你把你肉背来吧。阿弥，哎，你等一下，爸来阿弥，你都挂吧，别生气了，麻烦了。跳跳跳，提单跳。嗯。哎呀，哎，咩没嘛？七七，不嘟嘟哩。啊，送我了，别掉给我。不要路，不要路。嗯嗯，好挂咪。那你肉变多了，我菩萨你挂咪，三仙肉背来。
ရှင်ရလေကြောက်ထဲတွန်းချတယ်နော်ဘာမှကြောက်စီလို့ဘာမှမဟုတ်လေအဲ့လိုပဲလားမဟုတ်ဘူးတင်းသားတာဘလို့အပေါ်မှာလေဟိုနတိနောက်ကပါလာတယ်ဟိုအကောင်ကြီးရှိတယ်ဝင်းရင်ဆိုတဲ့အကောင်ကြီးကလေတော်တော်ကြမ်းတယ်ဆိုပဲအဲ့ဒါကြီးကိုလေမနေ့အစာလေးပြီးပြီးချော့ထားတာကြောက်မသွားရဘူးကြောက်တယ်ဝင်းရင်အေးကြမ်းလေအဲငါတော့ကြမ်းမှာအဲအဲ့တော့မသိဘူးဟောတော့ပဲကြမ်းမလဲဝင်းရင်ဝင်းရင်တော့တော့ရှိတာပေါ့တော့အတူလေးကဝင်းရင်လေဟုတ်ပါလားဘယ်ကဝင်းရင်တော့ဘယ်နည်းနဲ့ဘယ်လိုပြောလို့မမိမိပြောတာပဲအာမိမိကတက်တက်နေတောက်မှန်းသီးလို့တက်တက်ချောက်နေတာဟောရှင်းသွားရှင်းမလားရှင်းမချောက်ဘူးလို့ကဲသွားပါကဲသွားလို့ပြောနေတော့ခါပဲသွားပြီသွားပြီဟောကဲကောဆောက်ကြည့်အောင်ကြည့်နေတော့ခါပဲမိမတကောဒူနဲအထက်ရောက်ဒူနဲ